ဇုံမင်းထွန်းဆိုတဲ့ကောင်လေငါပြောချင်တာပြောမယ်ငါလိမ့်ချင်တာလိမ့်မယ်ဘယ်သူမှကူးဆိုင်ဘူးဆိုတဲ့ပုံစံမျိုးကဘာကြီးကိုလေသူတို့ကမြမာပြည်ကိုကဲ့တင်ပါတယ်ဆိုတဲ့ပုံစံမျိုးချပြချင်တာဒါပေမဲ့ဘယ်သူမှလည်းသူတို့အရေးမလုပ်ဘူးဘယ်သူမှလည်းသူတို့စကားကိုနားမထောင်တော့ခက်ဘူးလားမမကြီးမဒီစစ်တပ်ကအုပ်ချုပ်နေသည်ကျွန်တော်တို့နိုင်ငံမှာလူတွေရဲ့အမုန်းသူတို့အမြဲတမ်းအမြဲတမ်းရနေမှာတေးချပါလေဒီနေ့အခြေအနေကိုပဲကြည့်ပါတောင်ပိုင်းမှာတိုက်ပွဲပေါ်ဆောင်နေတဲ့ဥက္ကဋ္ဌစခန်းရဲ့တိုက်ပွဲနဲ့အတူဒင်းသာရှင်လင်းပွဲမှာပြောကြားချက်တွေနေနိုင်ငံတွင်းမှာဒီဥက္ကဋ္ဌစခန်းကိုတိုက်ပွဲကိုဖုံးကျင်တော့ကျွန်တော်တို့လှဲတန်းညစီမှာဖြစ်ပြက်ပြတဲ့အဖြစ်ပြက်နဲ့တစ်ချိန်တည်းဖြစ်နေတာသူတို့ရဲ့ကြဆုံးမှုတိုက်ပွဲကြဆုံးမှုတွေဖုံးလွှမ်းကျင်တော့လူမဆန်စွာရက်ဆက်တဲ့လှဲတန်းညစီရဲ့အဖြစ်ပြက်ကိုချက်ချင်းပေါ်ဆောင်တယ်ဒါသူတို့ရဲ့လုံကြီးလှုပ်ဟန်နေအမြဲတမ်းမှာတိုက်ဆိုင်မှုမဟုတ်တိုက်ဆိုင်အောင်တမင်တသက်လှုပ်တာခင်ဗျားတို့ကစဉ်းစားကြည့်ပါပြည်သူလူထုအပေါင်းစဉ်းစားကြည့်ပါဆန္ဒပြလူငယ်တွေဆိုတာဘယ်နေရာဘယ်ဒေသမှာပဲဖြစ်ဖြစ်သူတို့မှာတွားပိုင်ခွင့်ရှိရဲ့လွတ်လပ်ပိုင်ခွင့်ပြောဆိုပိုင်ခွင့်ရှိရဲ့လွတ်လပ်စွာဆန္ဒပြပိုင်ခွင့်ရှိရဲ့ဒါဒီမိုကရေစီမဟုတ်ဘူးလားဒါဒီမိုကရေစီလေသူတို့ရဲ့ပါဇက်မှာတစ်ဖွာတစ်ဖွာပြောနေတာကတော့စစ်မှန်တဲ့ဒီမိုကရေစီကိုခေါ်ဆောင်ခြင်းလို့အာဏာကိုထိန်းလိုက်ရပါဆိုထိန်းလိုက်ရပါတယ်ဆိုတဲ့စကားကိုတတ်တည်းတုံးတယ်ဒီနေ့လူငယ်တွေလမ်းမထွက်ပြီးတော့သူတို့ရဲ့ရင်ထဲမှာရှိတဲ့မကျေနပ်ချက်ကိုသူတို့ပေါ်ထုတ်တယ်လူအများရှိတဲ့နေရာမှာပေါ်ထုံမှာသူတို့အတန်တွေကိုလူတွေကကြားမှလေဗျာမဟုတ်ဘူးလားဟိုဘောလုံးကနေမှာသွားပြီးတော့တယောက်လည်းသွားအောင်နေတော့ဘယ်သူကကြားမှလဲလူအများရှိတဲ့နေရာမှာသူတို့ဆန္ဒကိုသူတို့ရဲ့ရင်ထဲကစကားကိုပြောထုတ်ပြောထွက်မှတာပြောပြမှတာပြည်သူလူတို့ကကြည်တိမှအမှန်အမှားကိုခွဲခြားဆုံးဖြတ်လို့ရမှာဒါကိုလဲတန်းညစီမှာလူငယ်တွေဆန္ဒပြတာကိုလဲတန်းညစီရဇေးတဲ့တွေကိုသွားပြီးတော့ပြဿနာရှာတာကတော့စစ်ကောင်စီရဲ့အောက်တန်းကြတဲ့လှုပ်ရဖြစ်တဲ့အတွက်ကျွန်တော်အများကြီးရှုံချပါတယ်စစ်ကောင်စီရဲ့လှုပ်ရကိုအယံရှုံချပါတယ်သဘောမတူပါဘူးအဲ့တော့ဘာမဆိုင်ညာမဆိုင်တနေ့လုံးမှတနေ့စားရတဲ့ဈေးတယ်လေးတွေဥပမာဗျာနေပြန်တို့ပြီးပြီးတော့မှဒီဈေးလေးကိုရောင်းရတဲ့မိသားစုစားဝတ်နေရေးကိုဖြည့်ရှင်းနေတဲ့ဈေးတယ်တွေရဲ့ဘဝအောင်မငဲ့ကွက်ပဲနဲ့ဈေးတယ်တွေရဲ့ပစ္စည်းတွေစည်းတဲ့ရဲ့အတုံးဆောင်တွေကိုဖျက်ဆီးပြီးတော့မီးရှို့တာတွေကြတော့စစ်ကောင်စီရဲ့အကြမ်းဖက်လှုပ်ရလို့ဒီတရင်းသာရှင်လင်းပွဲမှာဘာဖြစ်လို့မပြောကြားသွားကြတာလဲဘာဖြစ်လို့ကောတရင်းသာရှင်လင်းပွဲမှာတက်ရောက်တဲ့တည်င်းတောက်တွေကမမေးမြန်းသွားတာလဲမဖို့ကျူးကြရတာလဲတစ်ဖက်သက်ကြီးဖြစ်နေပြီလုံးဝတစ်ဖက်သက်ကြီးကိုဖြစ်နေတာတကယ်တော့ကျွန်တော်တို့မြန်မာနိုင်ငံမှာအကျံဖက်အာနာကိုအလွဲသုံးစားနဲ့လှုပ်ချင်တာလှုပ်နေတာကတော့စစ်ကောင်စီပါခင်ဗျနိုင်ငံတော်ဖျက်လို့ဖျက်စီးပျက်စီးရပျက်စီးချောင်းလှုပ်နေတာစစ်ကောင်စီမှလွဲရတခြားသူမရှိဘူးဒါကိုပြည်သူတွေကိုကာကွယ်ရနေတဲ့ပေါ်ဆောင်ပေးနေတဲ့ PDF တွေကို NUG ကိုအတင်းစုကြီးအကျံဖက်ပါဆိုပြီးတော့ခေါင်းစဉ်တွေတတ်နေတာအားလုံးလည်းကြားသိပြီးပါပြီအားလုံးလည်းမြင်တွေ့ပြီးပါပြီဒီလှဲဈေးရဲ့ဖြစ်ရကအလွန်ကိုရုပ်ဆိုးလုံးပါတယ်အကြီးတန်းလုံးပါတယ်ဟဲ့အောင်မင်းအောင်လိုက်နဲ့ဇုံမင်းထွန်းတို့မင်းတို့ပြန်စင်းစားမင်းတို့အုံနောက်ရှိရဆိုလို့ရှင်မင်းတို့အမေမွေးတော့အုံနောက်ပါလာတယ်ဆိုလို့ရှင်မင်းတို့ပြန်စင်းစားပါဒီလှဲဈေးရဲ့ဈေးတွေကိုဘဝပြည့်အောင်မင်းတို့လောက်တာကမင်းတို့ရဲ့ကြမ်းလုံးဝရက်ဆက်ကြမ်းကြုတ်တဲ့ဖြစ်ရဆိုတာမင်းတို့တိဖို့ကောင်းပါတယ်ဒီလှဲတန်းဈေးကိုဖျက်ဆီးဖို့အမိန်ပေးတဲ့လူတွေလှဲတန်းဈေးကိုတွားရောက်ပြီးတော့အကျန်းဖက်တဲ့အရာရှိအရာခံတွေခင်ဗျားတို့ဟာလူမဆန်တဲ့လူတွေ
ပြစ်မှန်းမသိဖြစ်သွားပါလိမ့်ဈေးသက်ရဲ့ဘဝကိုမငဲ့ကွက်ပဲနဲ့ငါတို့လှုပ်ချင်တာလှုပ်မယ်ငါတို့လှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးအဲ့လိုများများလှုပ်လေမင်းတို့ကိုပြည်သူတွေကမုံပြီးတော့မင်းတို့ရဲ့အသက်အိုးအိမ်ကိုရှာကြံလေပဲအဲ့ဒါမင်းတို့မြင်မြင်မှတ်ထားပြီတကယ်တော့ပြည်သူတွေကအကြမ်းဖက်နေတာမဟုတ်ဘူး PDF တွေကအကြမ်းဖက်နေတာမဟုတ်ဘူးစကားစကိုတိုင်ကကိုမြန်မာနိုင်ငံရုပ်ဖျက်ဆီးခြင်းနဲ့ဆန္ဒနဲ့အကြမ်းဖက်နေတာအဲ့ဒါအဖြေပဲငါတို့မြန်မာနိုင်ငံမှာယနေ့ဖြစ်ပျက်နေတဲ့ပရိပခတွေရဲ့အဖြေကဒါပဲဒီကြားထဲမှာပါဗျာကျွန်တော်မပြောချင်ဘူးမပြောလို့လည်းမဖြစ်တော့တဲ့အခြေအနေရောက်လာလို့ကျွန်တော်တင်ပြရပါတယ်။ကိုယ်အချင်းချင်းပဲပြောရမှာလားဘောမှပဲပြောရမှာလားဒီလူကြီးကဘာလူကြီးမှန်းမသိရတဲ့ကျွန်တော်အတန်တန်စဉ်းစားတယ်။ဒီလူအကြောင်းကိုကျွန်တော်ဖော်ထုတ်ပြီးတော့ပြောပြရင်ကောင်းမလားရှင်းပြရင်ကောင်းမလားအချင်းချင်းနဲ့တွေးခွဲမှလည်းကျွန်တော်စိုးရိမ်နေဒါပေမဲ့ဗျာမရှင်းမဲ့လို့မရတော့ဘူးမပြောပြလို့မဖြစ်တော့ဘူးဘာဖြစ်လို့လဲဆိုတော့ तू ပြောတဲ့စကားထဲမှာ तू ရဲ့ life ထဲမှာလူမျိုးရေးဘာသာရေးသွေးကွဲစင်မဲ့စကားတွေတော်လန်ရေးကိုဖော်ဆောင်နေတဲ့တော်လန်ရေးကိုတိုက်ပွဲဝင်နေတဲ့ PDF တွေရဲ့အကြားမှာသွေးကွဲစင်မဲ့စကားတွေ EO နဲ့ PDF တွေကြားမှာ EO နဲ့ NUE ကြားမှာသွေးကွဲစင်မဲ့စကားတွေပါလာပြီအထူးသဖြင့်ဘာသာရေးလူမျိုးရေးမှိုင်းတိုက်တဲ့ဇကားတွေအများကြီးပါလာတဲ့အတွက်ကျွန်တော်တို့တော်လန်ရေးကိုထိခိုက်စေနိုင်တယ်ဆိုတဲ့စေတနာအရင်ခံတဲ့ကျွန်တော်ဒီလူရဲ့ပြောဇကားကိုပြန်လဲခြေဖပြရစီကျွန်တော်အမြဲတမ်းအင်းနေဝင်မိုးဟေးအောင်မင်းတို့တွေတတိုက်ကိုကျွန်တော်ပြန်လဲခြေဖခဲ့တဲ့အချိန်ဟာပြန်လဲခြေပခဲ့တာတွေကကျွန်တော် live view ကိုပြန်ကြည့်ပါကျွန်တော်အရန်ရတာရှိရယ်ဘာဖြစ်လို့လဲဘောမလို့ကျွန်တော်ပြောရတာကျွန်တော်ရင်ထဲမှာကျွန်တော်လုံနေပြောလို့ဆိုလို့တိတ်ကောင်းနေဒါပေမဲ့ဒီလူကတော်လန်ยีဘက်ကိုလဲအားထည့်တရောင်ရောင်တော်လန်ยีအတွက်ကိုလဲစူးစမ်းနေတရောင်ရောင်ဒါပေမဲ့တော်လန်ရေးကိုအားပေးတဲ့လူတွေကိုဖိနှိပ်တယ်။တော်လန်ရေးကိုဥဆောင်နေတဲ့သူတွေကိုလည်းစော်ကားတယ်။လူမျိုးရေးဘာသာရေးကိုပါနောက်ဆုံးစော်ကားလိုက်ဖြစ်တဲ့အတွက်ကျွန်တော်ပြောပြသည်။ဩစတြေးလျမှာနေတဲ့ဥကြုံနိုင်ခမည်းကိုကျွန်တော်ပြောပြီ။ခမည်းပြောနေတဲ့ဇကားတွေနေ့စဉ်နဲ့တမျှနေ့တိုင်းနေ့တိုင်းခမည်းပြောနေတဲ့ဇကားတွေမှာကိုယ့်ကိုယ်ကိုပြန်စဉ်းစားပါနိုင်ငံအတွက်ဘာအကျိုးရှိတယ်လဲကျွန်တော်တို့ဒီနေ့ပေါ်ဆောင်နေတဲ့တော်လန်ရေးအတွက်ဘာအကျိုးတက်ရောက်မှုရှိစေတယ်လဲဒီတော်လန်ရေးမှာခင်ဗျာဘလောက်ကြီးနက်နက်ရှန်ရှန်ပါဝင်ခဲ့ပြီးပြီလဲခင်ဗျာဖေဖော်ဝါရီတရက်နေ့ကခင်ဗျာတော်လန်ရေးနဲ့ပတ်သက်ပြီးတော့ခင်ဗျာပြောကြားခဲ့တာတွေဘလောက်များတော်လန်ရေးအတွက်အကျိုးကျေးဇူးတွေပြောခဲ့တာတွေဘလောက်များရှိခဲ့ပြီလဲခမမနေ့တနေ့မှထွက်လာပြီးတော့လူတယောက်ရဲ့အာဘော်ကြောင့်မို့လို့လူတယောက်ရဲ့မြောက်ပေးပင့်ခေါ်မှုကြောင့်မို့လို့ခင်ဗျာဒီ life ကိုစတင်ပြီးတော့လွှင့်ပြခဲ့တဲ့အချိန်ကစပြီးတော့ပြည်သူလူထုတွေကြားထဲမှာခင်ဗျာပြောဆိုနေတဲ့စကားတွေဟာအလုံးဝအစိတ်တွေကြီးပဲကျွန်တော်တို့ဒီ virus ကိုပြည်သူတွေဈာထဲမှာပြတ်နှက်စီကျင်တော့ဘူးကျွန်တော်ပြောခဲ့ပြီNUG ကိုဝေဖန်လို့ရတယ်ထောက်ပြလို့ရတယ်မစော်ကားပါနဲ့တော်လန်ရေးကိုဖော်ဆောင်နေတဲ့ပြည်သူ PDF တွေကိုတော်လန်ရေးကိုဖော်ဆောင်နေတဲ့ EAO တွေကိုဝေဖန်လို့ရတယ်ထောက်ပြလို့ရတယ်မစော်ကားပါနဲ့တော်လန်ရေးကိုပံ့ပိုးနေတဲ့ပြည်သူလူထုတွေကိုဝေဖန်လို့ရတယ်ထောက်ပြလို့ရတယ်မစော်ကားပါနဲ့ခမားကလေဘာတွေစားပြီးတော့ခမားလိုက်ထဲမှာလည်းပါပါတယ်ခ
ခမ live လုပ်နေတဲ့အချိန်မှာခမမိမအောင်တော့ခမမပိုင်ဘူးခမမိမကအတန်တန်ခမအောင်မပြောပါနဲ့မပြောပါနဲ့တားတယ်ဟိုမှာချက်ပြုတ်နေတဲ့အိုးတန်ခွက်တန်ပလုံးတန်နေနဲ့စူညံ့နေတာပဲခမမိမအောင်တော့ခမမပိုင်မဲနဲ့ live for တက်ပြီးတော့ခမ perform နေလျှောက်ထုနေတယ်ခမမိမခမကဘာတွေချက်ကျွေးပြီးတော့ခမဘာတွေစားပြီးတော့ဘာစကားတွေတက်ပြောနေရလဲခမ live for တက်ပြီးတော့မပြောချင်ဘူးခမရောတိုင်းမပြောလို့မရတော့လို့ NUG ရဒီနိုင်ငံတော် logo ကိုအတုံးပြူရနဲ့ပတ်သက်ပြီးတော့ခမရကအကျေတဝင်ရှင်းပြနေရအောင် NUG ရမြန်မာနိုင်ငံရဲ့တရားဝင်အစိုးရဖြစ်ဖို့အတွက်နိုင်ငံတကာမှာလမ်းဖောက်နေစေလမ်းဖောက်နေတုံးပဲရှိသေးတယ်အဲ့တော့ NUG ကမြန်မာနိုင်ငံရဲ့လက်ရှိပြည်သူတွေသတ်မှတ်ထားတဲ့ပြည်သူတွေသဘောတူထားတဲ့ NUG ကမြန်မာနိုင်ငံရဲ့ logo မြန်မာနိုင်ငံရဲ့အလံကိုမသုံးဖက်နဲ့ဘယ် logo ဘယ်အနိုင်ငံရဲ့အလံကိုသွားသုံးရမှာလဲခင်ဗျာပြောပါဦးလက်ရှိမြန်မာနိုင်ငံရဲ့ဖြစ်တည်မှုမှာမြန်မာနိုင်ငံဆိုတဲ့ Union of Myanmar ဆိုတဲ့နိုင်ငံတော်ရဲ့ logo ကို NUG ကသုံးခွင့်ရှိတယ်။ဒီ logo ကိုခင်ဗျားပြောပြောင်းမှုပြောနေရအောင်။ဘယ်မှာလဲလွတ်တော်လွတ်တော်ခေါ်ခွင့်ရှိပြီလား။ဒီ logo ကြီးကိုခဲပြင်းနဲ့ဖြတ်ပြီးတော့ပြောင်းလို့ရပြီလား။ရလား။ခင်ဗျားကျွန်တော်မေးပဲအခုချက်ချင်း logo ယူပြောင်းလို့ရမလားအုံနောက်လေးနဲ့စဉ်းစားခြေသေးရတဲ့ခင်ဗျားပြောတာနော်ခင်ဗျားပါဇက်ကြီးကထွက်တာနော်ခြေသေးနှစ်ကောင်ကိုတဲ့အတုံးပြူခြင်းအဖြစ် NUG ကဗုဒ္ဓဘာသာကိုပဲဦးထိတ်ထားတာပေါ့ဗျာခင်ဗျားပြောတဲ့စကားဗုဒ္ဓဘာသာကိုပဲရှင်ညွှန်းတာတခြားခရစ်ယာန်တွေတခြားမွတ်စလင်တွေတခြားဘာသာတွေဦးတည်တော့ပါဦးသူတို့ခင်ဗျားပြောတယ်ဘာဥပမာနဲ့ခင်ဗျားပြောတာလဲဖျားတွေရှိမှထားတဲ့ချင်းသိကြီးနဲ့နှစ်ကောင်နေတဲ့ပတ်သက်ပြီးတော့ခင်ဗျားအဲ့ဒါကိုစကားနဲ့ထည့်ပြောတယ်ကိတရာသာချင်းသိမင်းဆိုတာဖျားသခင်ကိုစောင့်ရှောက်ခဲ့တာလीဗျာစောင့်ရှောက်နေတာချင်းသေးမင်းเนี่ยအဲ့ဒီအတွက်ဖျားရီမှာထားတာမှန်နေအဲ့ဒီဖျားရှိမှာချင်းသေးထားတယ်ဗုဒ္ဓဘာသာနဲ့ဘာသက်ဆိုင်လို့လဲခင်ဗျားရန်ကုန်တက္ကသိုလ်ဝိဇ္ဇာသိပ္ပံနဲ့တက္ကသိုလ်ဝိဇ္ဇာသိပ္ပံတက္ကသိုလ်ရောက်ခူးတယ်မို့လားရာဇူးတဲ့ကိုခင်ဗျားရောက်ခူးတယ်မို့လားအဲ့ရာဇူးတဲ့မှာရှိကွန်ဗိုကေးရှင်းကွန်ဗိုကေးရှင်းဘွန်းနေတဲ့ပြင်ခမ်းမရှိမှာထားရှိခဲ့တဲ့ချင်းသေးနှစ်ကောင်ကျွန်တော်တို့တက္ကသိုလ်ကျောင်းသားဘွားကဒီဘက်ချင်းသေးဟိုဘက်ချင်းသေးကိုကြော်ခွားပြီးဆော့ကစားခဲ့ရချင်းသေးကြီးနှစ်ကောင်မျက်လုံးထဲမှာမြင်မိလားခင်ဗျအဲ့ချင်းသေးကြီးနှစ်ကောင်ကရောဗုဒ္ဓဘာသာကိုပဲဥတီတာလားစဉ်းစားအဲ့ဒီဘွယ်နင်းသဘင်ခမ်းမကြီးမှာဘာသာပေါင်းစုံလူမျိုးပေါင်းစုံဘွယ်ဒီအတီးဒီယူခဲ့ကြတာဘွယ်ဒီအတီးဒီရခဲ့ကြတာအဲ့ဘာဖြစ်လို့အချင်းသိနှစ်ကောင်အောင်ဘွယ်နင်းသဘင်ခမ်းမရှိမှရှိနေရတာလေဗုဒ္ဓဘာသာကိုကိုစားပြုတာလားဒါကြောင့်ခမရောကျွန်တော်ပြောတာခမမိမဘာတွေချက်ကျွေးပြီးတော့ခမဘာတွေစားပြီးတော့ဒီလိုလာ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 စကားကြီးရှောက်ပြောနေရတာလေပြည်သူလူထုကြားထဲမှာဘာသာကြီးလူမျိုးကြီးဘယ်တော့မှမှိုင်းမတိုက်ပါနဲ့ခမလူဆိုလို့ရှိရင်လူစကားပဲပြောဒီအဲ့ဗမာပြည်ရဲ့နိုင်ငံတော်တစ်စိတ် logo ထဲမှာအခက်နှစ်ခက်ကစစ်တပ်ကိုကိုစားပြုပါတယ်ခင်ဗျားပြောတာအဲ့အခက်နှစ်ခက်ကဒဇင်ပန်းများဒဇင်ပန်းကျွန်တော်တို့မြန်မာလူမျိုးတွေအမျက်တနှိုးထားတဲ့ဒဇင်ခက်လေးနှစ်ခက်ကိုအလဲကောင်မှာဝိုင်းထားတာအဲ့ဒါကိုစစ်တပ်ရဲ့ဦးထိပ်ထားတဲ့စစ်တပ်ရဲ့အုပ်ထုပ်မှာထားတဲ့
လို့ကိုပါဆိုပြီးခမရရှောက်ပြောနေတာမရှက်ဘူးလားဒီထိတ်မှတင်ထားတဲ့เจရလဲစစ်တပ်ကိုကိုစားပြူပါတယ်ဆိုပြောခမရပြောနေတာခမရเจညင်တိုင်းเจညင်တိုင်းစစ်တပ်ကိုကိုစားပြူရဲဆိုတော့ကောင်းကင်မှာရှိတဲ့เจကြီးကစစ်တပ်ကြီးကိုကိုစားပြူလာတာယူနေတာလားခမရဥကြော်နိုင်ခမရယူသွားပြီခမရတကယ်ကိုယူသွားပြီเจ๊อ่ะสิทธิ์ก็โกซาปิบาเลยสรุปขะเหมี่ยวบดูอ่ะပြောတာလေခะเหมี่ยวမိမ့်မာပြောတာလာပြောပါဦးဘယ်ဟိုကူးခဲတဲ့မှာရှာတွေ့တာလာခะเหมี่ยวကျွန်တော်မေးမယ်ကာစပတ်ဘီယာတွေ့ဦးတယ်မော်လားဘီယာဘီယာကာစပတ်ဘီယာအဲ့ဒီမှာเจအနီလေးပါတယ်လေတွားကြည့်လိုက်ခะเหมี่ยวကုန်ထဲမှာတွားကြည့်လိုက်ကာစပတ်ဘီယာကိုတွားကြည့်လိုက်အဲ့မှာเจအနီလေးပါတယ်ကျွန်တော်တို့တော့မှမြတ်အမြတ်တလူနဲ့တော်လိုင်းကြီးကျယ်လို့တော့ကျွန်တော်တို့ကသတ်မှတ်ထားသေးတာအဲ့ဒီကာစပါဘီယာမှာပါတဲ့ကျယ်ရအောင်စစ်တပ်ကိုကိုစားပြူတာလားစဉ်းစားပြောထမင်းစားပြောပြောထမင်းလုံးဟင်းလို့ကြီးတော့ယူနေတယ်ဦးကျော်နိုင်ခမားရဲ့ပြောဆိုချက်တွေခမားရဲ့ဝေဖန်ချက်တွေကပြောဟင်ဟိုဖူတာဟိုကနေကော့တောင်းအထိခံလိုက်တော့ခမားယူတာခမညာတော်တော်လေးကိုယူနေတာခမညာစီးလို့ဝါလို့ကိုယူနေတာခမညာထိတ်ကွမဲ့လူမရှိလို့ယူနေတာခမညာဒီနေ့မြန်မာနိုင်ငံတွင်းမှာမြန်မာနိုင်ငံသားတွေနိုင်ငံရက်ချားမှာရှိတဲ့နိုင်ငံသားတွေကိုင်ဆောင်ထားတဲ့ passport သက်တမ်းတိုးပေးမယ်ဆိုတဲ့ကိစ္စကို NUG ကပြောခဲ့တာလွန်ခဲ့တဲ့9လ6လတွေက NUG ကကြေညာထားပြီးသားခမရမရှလာနေစပြီးတော့ခမရဝေဖန်ခဲ့တယ်လွန်ခဲ့တဲ့9လ6လရဲ့အတမိုင်းကြောင်းကိုပြန်ကြည့်လိုက်အောင်အတိတ်ကိုပြန်ကြည့်လိုက်အောင်စာတွေလည်းများများဖတ်အောင်သူများကဒီလိုရေးပြီးတော့ဒီလိုပြောပါလို့တဲ့စာတွေကြီးပဲဖတ်နေနေအောင်တခြားလူရဲ့ idea နဲ့တက်ပြောနေနေအောင်စာတွေလဲဖောက် NUG ကပြောခဲ့ပြီဒီ password တွေကိုတက်တန်းတိုးပေးဖို့သူတို့ပေါ်ဆောင်နေပါတယ်ဆိုရတက်တန်းပြောခဲ့တာတွေကကြာခဲ့ပြီအခုမှလာပြီးတော့တရေးနိုးပြီးတော့မှ NUG ကမလုတ်ပေးဘူးတယ်မလုတ်ပေးဘူးဗာညာရှောက်ပြောနေအောင်စာဖတ်ဦးကျော်နိုင်စာဖတ်